ကျွန်တော်တို့ဝိတ်တဲ့ဘောင်းမီတွေကအရှိဘယ်လောက်ထိရှိတင်လဲကျွန်တော်တို့ဂျင်ဘောင်းမီဆိုရင်အရှိကဘယ်လောက်ဆိုရင်အဆင်ပြေမလဲစတိုင်ပန်နေခရော့ပန်နေဆိုရင်ရောအရှိကဘယ်လောက်ထိရှိတင်လဲအစားတဲ့ဘောင်းမီအရှိနဲ့ပတ်သက်ပြီးတော့ကျွန်တော်တည်တော်လေးနေရှယ်ရင်းလုပ်ပေးမယ်စိတ်ဝင်စားစေဆိုရင်တော့ဒီဗီဒီယိုကိုစုံးနေကြည့်ပေးပါကျွန်တော်ပြောနေကြပဲကျွန်တော်ရဲ့ channel လေးရဲ့ကျွ
ရှိတဲ့အကြောင်းမပြောခင်ဒီ bump break လို့ခေါ်တဲ့ pump break တွေအကြောင်းနည်းနည်းလေးရှင်းပြခြင်းနဲ့ပေါ့နော်အဲ pump break ဆိုတာကကျွန်တော်တို့အလွယ်ပြောရရင်ကျွန်တော်တို့မတ်တက်ရက်နေတဲ့အချိန်မှာကျွန်တော်တို့ bump ရဲ့အရှိအစနဲ့ကျွန်တော်ဖက်နဲ့နဲ့ထိတဲ့နေရာလောက်ကိုပို့ pump break လို့ခေါ်တယ်ပေါ့နော်ဒါအကြမ်းမြင်တတ်မှတ်လို့ရတယ် pump break ကကျွန်တော်ရေဘူအားဖြင့်ကျွန်တော်၄မျိုးလောက်ခွဲလို့ရတယ်ပေါ့နော်အဖမုံဆုံးကျွန်တော်ပြောခြင်းတဲ့ break က no break ပေါ့နော် no break ဆိုတာကအလွယ်ဆုံးနဲ့မြင်အောင်ပြောရရင်ကျွန်တော် bump အရှိရဲ့အစနဲ့ဖက်နဲ့နဲ့လုံးဝမထိဘူးပေါ့နော်အဲ့လိုပုံစံမျိုးကိုကျွန်တော် no break လို့ခေါ်တယ်သူကပို့ပြီးတော့လူငယ်ဆန်နဲ့နောက်ပိုင်းခစ်စားနေတဲ့ pump break ပုံစံမျိုးပေါ့နော်ကျွန်တော်တို့အရက်ရှိတဲ့လူတွေနည်းနည်းပိန်တဲ့လူတွေပို့ပြီးတော့လိုက်တယ်အဲသူ့ကို no break လို့ခေါ်တယ်ပေါ့နော်နောက်တစ်ခုကတော့ quarter break ပေါ့နော် quarter break ကျတော့သူကကျွန်တော်ဖက်နဲ့ပုံမှာဘောင်းမီအရှိလေးကနည်းနည်းလေးမဆောစားလို့တင်းနေတယ်အဲသူကပုံမှန်ဘောင်းမီတဲ့ဆိုင်တော့ခစ်မီရဲ့ခစ်ဆန်တယ်ပေါ့နော်အဲသူကလည်းပဲကျွန်တော်ခဏပြောတယ်ပဲအရက်ရှိတဲ့လူတွေနည်းနည်းပိန်တဲ့လူတွေဆက်လင်းဖြစ်တဲ့လူတွေနဲ့ပို့ပြီးလိုက်တယ်သူ့ကိုကျတော့ဒါကျွန်တော်တို့ quarter break လို့ခေါ်တယ်ပေါ့နော်အဲနောက်တစ်ခုကတော့ကျွန်တော် half break ပေါ့နော် half break ကျတော့ကျွန်တော်တို့မြင်နေကြပုံစံအဲကျွန်တော်လူတွေတော်တော်များများဘောင်းမီတော်တော်များများလာတဲ့ပုံစံက half break တွေများတယ်ပေါ့နော်ကျွန်တော်တို့ဖက်နဲ့ပုံမှာအဲတစ်ခေါက်နှစ်ခေါက်လောက်နည်းနည်းလေးတင်နေမယ်ပြီးတော့သူကလူတိုင်းတော်တော်များများနဲ့လိုက်တယ်ရဲပူပူရှိရှိပေါ့နော်ယောက်ျားတော်တော်များများနဲ့ဝတ်တဲ့ပုံစံမျိုးပေါ့နော်အဲသူကတော့အဲဘယ်တော့မှယူမသွားတဲ့ design လို့ပြောလို့ရတယ်ပေါ့ဗျာဒါကောင် half break ပါနောက်တစ်ခုကတော့ full break ပေါ့နော် full break ကျတော့ကျွန်တော်တို့နည်းနည်းအသက်ကြီးပိုင်းနေဒီယုံသမားတွေတော်တော်များများဝတ်ကြတယ်ကျွန်တော်ဒီဖက်နဲ့ပုံမှာဒီ shoe ပုံမှာတော်တော်လေးကိုပုံနေနေပေါ့ပွားရေးရပုံစံမျိုးဒဲဘွားပုံစံမျိုးဖြစ်တယ်ပေါ့နော်ဒါကို full break လို့ခေါ်တယ်ပေါ့နော်ဒါလို့ဆိုရင်တော့ဒီ pump break နဲ့ပတ်သက်ပြီးတော့အကြမ်းမြင်တော့တိသွားရင်ထင်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဘောင်းမီအခြေအနေပတ်သက်ပြီးတော့ထပ်ပြောပေးမယ်ဂျင်းပေါင်းမီအကြောင်းကိုကျွန်တော်အရင်စပြောရရင်ဂျင်းပေါင်းမီရှိကဘယ်လောက်ထိရှိတင်လဲဆိုရင်ကျွန်တော်ရဲ့အကြိုက်ပေါ့နော်ကျွန်တော်ရဲ့အကြိုက်ဆိုရင်ကျွန်တော် half break လောက်ရှိသေးခြင်းနဲ့ half break ကျတော့ snap ပုံမှာလည်းအများကြီးပုံနေဘူးထောင်းနဲ့လည်း quality ဖြစ်နေပုံစံမျိုးဖြစ်တဲ့အတွက်half break လောက်ပို့ပြီး recommend ပေးတယ်ရက်ပူတဲ့ brother ကြီးဆိုရင်တော့ပေါင်းမီကနည်းနည်းရှည်နေမှာပေါ့နော်ရှည်အဲ့လောက်ထိကိုတိုင်ပြီးဖြတ်ရင်ပို့ပြီးတော့အဆင်ပြေထင်တယ်ဂျင်းပွားတွေဆိုရင်တော့ကျွန်တော် full break ပေါ့ဗျာဘာမှပြောကြရမလို့ full break ပဲဂျင်းပေါင်းမီကဒီဖနက်ပုံမှာ3-4 ပုံလောက်ပုံနေတာဆိုတော့full break ပဲရွေးစီနေပေါ့နော်ဂျင်းအပွားဆိုရင်တော့နောက်တစ်ခုကကျွန်တော်ဝိနေကြ style pant နေနောက်ပြီး dress pant နေပေါ့နော်အဲ့ဒါနေဆိုရင်တော့ကျွန်တော်က recommend ပေးခြင်းတာကတော့ကျွန်တော် quarter break လောက် recommend ပေးခြင်းတယ်အရန်ကြီးပုံနေတယ်ဆိုရင်ကျွန်တော် dress pant နေပါတယ်ကကျွန်တော်အမြင်ပေါ့နော်အမလာဟုတ်ထင်တယ်လူကြီးပိုင်းတော့ကျွန်တော်မသိဘူးလူငယ်ပိုင်းဆိုတော့ကျွန်တော်က quarter break လောက်ပဲထားစီခြင်းနဲ့ quarter break လောက်ကိုတိုင်ပြီးတော့ဝတ်စီခြင်းနဲ့ပေါ့နော်အဲ့လောက်ကပို့ပြီး mic လို့ပို့ပြီး versatile ဖြစ်တယ်ပို့ပြီးလှတယ်ပေါ့ဗျာအဲနောက်တစ်ခုကတော့ chino pants ပေါ့နော် chino pants ကတော့သူကဖြစ်တင်တာကတော့ no break ပဲပူကောင်းတယ်သူကသာသာလာမျိုးဝတ်တဲ့ဘောင်းမီဖြစ်တဲ့အတွက်ဒီချင်းမျက်စိအတက်တလက်မလောက်ပဲကွာကွာပူမိုက်တယ်ပူလာတယ်ပေါ့နော်ပူပြီး casual လို့ဖြစ်တယ်ပေါ့နော်ဒါ chino pants အကြောင်းနောက်တစ်ခုတော့ကျွန်တော်ရှင်မရောင်းတဲ့ crop pant ပေါ့နော် crop pant ဆိုရင်တော့သူ့ရဲ့ crop pant ကလည်းခုနကပြောဆိုမဲ့ no break ကောင်း no break ဆိုရင်လည်းပုံမိုက်တယ် no break မှာမကြိုက်ဘူးဆိုရင်တော့ကျွန်တော် quarter break လောက်ပဲဝင်ပါနောက်တစ်ခုကတော့ကျွန်တော်ပြောချင်တာတော့ဒီ cargo တွေဘာလဲဆိုရင်တော့ full break လောက်ပဲကောင်းတယ်ပေါ့နော် cargo က half break ဆိုတော့တိတ်မလာဘူးလို့ကျွန်တော်ထင်တယ်ပေါ့နော် brother တို့ရောဘယ်လိုမြင်လဲဒါကျွန်တော်အတက်နိုင်ဆုံးတိတိလောက်လေးပြန်ပြီး sharing လုပ်ပေးတာပါလိုအပ်ချက်တွေရှိမယ်လည်းသိပါတယ်တိရဲ့ brother ရင်းလည်းကျွန်တော်အောက်မှာမျှဝေပေးခဲ့လို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်ညနေမှာတွေ့ပါမယ်တက်တာပါ